အားလုံးပဲမင်္ဂလာပါဆရာကြီးတော်ရာဆွေရဲ့စာပေဘိမှန်စုရဝတ္ထုတိုကလေးတွေကခံလျုံတော့တင့်ဝေကျွေးဆိုတဲ့ဝတ္ထုတိုကလေးပဲဖြစ်ပါလေခင်ဗျာကျွန်တော်သူတို့မိသားစုကိုမြင်ရသည်မှာစိတ်မချမ်းမသာရှိလာပါသည်အမြင်ညင်လို့လဲမနေရမကြားချင်လို့လဲမဖြစ်နာနဲ့မိုးတော့ပြီးဆိုလျင်ကျွန်တော်အိမ်အောင်ရောက်လာကြကတဆဆမြည်ရပါလိမ့်မည်သူတို့သခင်သည်သူတို့ကိုမွေးထားပြီးအစာကျွေးလေမရှိပါကျွန်တော်အိမ်ကကျွန်တော်ကြံများကိုမူအရှယ်ပဲကျွေးလေရှိပါသဖြင့်အကျွန်းကြံများသည်သူတို့အဖို့များစွာအထောက်ပံ့ဖြစ်စေပါသည်ကျွန်တော်ကြံများဝါပြီးတခြားသွားကြသောအခါ၌သူတို့မိသားစုကစံတစီမကြံကောက်ကြလေတော့သည်တခါတရံ၌ကျွန်တော်စည်င်းကစေတနာပို့၍နောက်ထပ်ခြားပေးသေး၏သို့သောသူတို့သခင်မနှင့်အိမ်နီးနာချင်းမိန်းမတို့ဓမ္မတာစိတ်ကောက်ထားကြသောအခါများ၌အင်းကကြံများစားပြီးအကျွမ်းကြံများကိုမှမစားရအောင်မောင်းထုတ်ပြစ်တဲ့ကြပါသည်ဤခဏသူတို့မိသားစုထိုနေ့အဖို့အစာခက်ပါလိမ့်မည်မိခင်ကြီးကလည်းသားသမီးများကိုအမိုက်ပုံများမှရက်ကျွေးရအောင်ခြေတစ်ဖက်ကမတန်သဖြင့်လုံးဝမရက်နိုင်ချေလမ်းလျှောက်တာမှခြေတစ်ပေါင်ညှို့ခုံသွားနေရ၏သူတို့၏ဒုက္ခိတဇလန်းကိုဖွင့်ဟရပါမယူလုံငယ်သောနေရာသည်ကြက်နာယောဂါကစားခဲ့၏ဤခဏမိခင်ကျမကြီးသည်ဝါဖြိုးသောကိုယ်ကာယလှပသောအမွေးတောင်များနှင့်ကျင်ရသောကြက်ဖက်၏အပြုစုအယူအယကိုခံကားဥများဥနေသောအချိန်ဖြစ်၏ထိုစဉ်ကျက်နာယောဂရောက်လာသောအခါအခြားကျက်ချို့သေးကြတော့လေသူသည်ရင့်အခိုက်သွေးသားအကောင်ဆုံးဥကျက်မှဖြစ်နေ၍ယောဂကသူ့ကိုတေရွာသို့ရောက်အောင်မပို့နိုင်သို့သောဥချင်းကုန်ဆုံး၍ဝစ်ကျင်းတွင်ဝစ်ပြီးတရင်သုံးပန်းမြောက်၌သားကလေးတွေပေါက်ခါဝစ်ကျင်းမှဆင်းလာသောအခါ၌ယောဂ၏အရှိန်အညောင်းခံဝဲရသောဒဏ်ကြောင့်ချိနဲ့နေပြီးခြေတစ်ဖက်ကလုံးဝမတန်းမတ်တဲ့၍ညီမမထောက်နိုင်တော့ပေထိုညာဘက်ချိန်မှာအကျော်ဆွဲနေ၏ပေါင်နှင့်ခြေသလုံးသည်ဆန့်၍မရဤခြေကွိကွိကသုံးကအာယူလှုပ်ရမ်းမှထောက်ထားသောခြေတစ်ဖက်ကတလန့်မြာခုံနိုင်၏သူဝေချင်းများဆင်းခဲ့သောအခါသာသမီ9ကောင်10ကောင်မြောက်ပေါက်ဖွားခဲ့ပါ၏သို့သောတခင်ကဂိယုမဆိုင်ခြင်းသူကိုယ်တိုင်ကမတန်ဆွမ်းတော့၍ကြီးရင်ဆွန်ရံမှမကွာကွယ်နိုင်ခြင်းတို့ကြောင့်နောက်ဆုံးမှာသမီးကလေးတကောင်သာအဖတ်တင်ခဲ့ပေတော့သည်ဤသမီးတစ်ခုမအီတစ်ခုကြံခဲ့သောအခါ၌ကျက်မဤဓမ္မတာမှာထူးဆန်းသောတဘာဝကလေးကိုတွေ့ရှိရပေတော့သည်စင်စစ်ကြက်ထုံးစံမှာပေါက်ပြီး2လကျော်3လအတွင်း၌သားခွဲလေးရှိကြသည်သားခွဲသည်ဆိုရ၌မိခင်ကသာသားသမီးများကိုခွဲခြင်းဖြစ်သည်သားသမီးများကတော့အချိန်တန်အရွယ်ရောက်ကြက်လမ်းမြောက်သည့်အထိခွဲခွာလိုစိတ်မရှိကြောင်းဤကျက်မသားမိမှစုံစမ်းလေ့လာ၍သိရှိရသည်ထို့ပြင်ကျက်မကကောဘာကြောင့်သားသမီးများကိုခွဲပြစ်ပါသနည်းကျက်ဖတို့သည်အရွယ်ရောက်ပြီးကျက်မများကိုအချိန်ခါမီ၍သွေးဆောင်လျက်ရှိသို့သောကျက်မဘာမှသူတို့ရသည်သာဝစ်ကျက်မသို့မဟုတ်သားဒီမေသည်ကျက်ဖကလာ၍ရက်အမွေများကိုဖွာကသားခေါ်သည့်အတန်ကုကုကုမြည်လျက်ကျမသွေးနူသားနူရှိပါသေးတဲ့မောင်ကြီးတီးခံမအောင်ဟူသောသဘောကိုပြ၏ဒီလောက်နေမရကျက်ဖကကဲ၍လာအံ့ဆွမှုဝင်းနေရန်သို့မဟုတ်တန်းတစ်ခုခုပေါ်သို့ခုန်တက်ပြေး၏ဤခါ၌ကျက်ဖများလက်လျှော့ရပြီသူခုန်ပြန်၍လိုက်နိုင်အောင်တော့တန်းပေါ်၌ဘာမျှမတက်နိုင်ကြီးသို့သောကျမတို့ဓမ္မတာတသားပေါက်ပြီး2လ3လကြာသောအခါ၌သွေးသည်လောင်းပြီးကျက်ဖခေါ်ရသို့ကောက်ကောက်ပါအောင်လိုက်လေတော့သည်ဘူးမသိဘာမသိနှင့်မိခင်နောက်ရဲလို့လိုက်လာသောကျက်ကလေးများကိုလည်းသားသမီးရဲ့လိုမမတ်တော့ပဲရက်ဆက်စွာထိုးစိတ်ပြစ်လေတော့သည်သားသမီးများပေါ်မှာရာဂစိတ်လွှမ်းခြင်းပင်ဖြစ်သည်ကျက်ကလေးများသည်ပထမတော့နားမလဲသလိုဖြစ်နေပြီးသုံးလေးရက်အတွင်းမှာပင်မိခင်ရက်ဆက်မှုကိုရှောင်ကျဉ်ရန်တိသွားကြလေတော့ကသူတို့ဘာသာအုပ်နှင့်နေကြလေတော့၏ဖော်ပြပါခြေတပောင်ကျိုးကျက်မကကျက်နာယောဂတန်ရှိခြင်းခြေတစ်ဖက်မတန်၍အစာကောင်းစွာရှာဖွေမစားနိုင်ခြင်းတို့ကြောင့်သူခန္ဓာကိုယ်မှာဝါဖြိုးလာခြင်းမရှိရ၍သွေးသားတက်ကြွမှုမဖြစ်ပဲကျက်ဖနှင့်ဆက်ဆက်လိုစိတ်ကင်းသည်ဖြင့်ဆိုရမည်သမီးကလေးကိုလည်းထိုးစိတ်ခွဲခွာပြစ်ခြင်းမပြုတော့ပေထိုးသမီးကလေးကလည်းမတန်ဆွမ်းသောမိခင်ကြီးနှင့်မအီတစ်ခုသမီးတစ်ခုလိုငါတသက်လုံးအတူနေပြီးလှုပ်ကျွေးမှာပဲဟုသဘောထားသည်အလားမိခင်နှင့်ခွဲခွာခြင်းမပြုပဲသူကပင်ရှေ့ဆောင်ကောင်းရွက်သွားကအစာများရက်စွာရှာဖွေ၍ကျွေးရင်းတို့ဖြင့်ကျွန်တော်တို့လူသားသာဆိုပါမူဤဒုက္ခိတာသားမိသည်နဗီဘဝင်းရှင်ကဂိယုနာထားကြခြင်းဖြင့်အစာတော့ဆင်းရဲတော်လဲအေးချမ်းစွာနေရပေမည်တို့ရတွင်ကျက်ဖတို့မိသည်ကျွန်တို့လူသားလူယံကလူယုံမှများနှင့်တူကြရာက
ဤဒုက္ခဒမာကြီးကိုချမ်းသာမပေးကြကြီးကြုံတိုင်းခြေတော်တင်သွားကြကုန်သည်ကျမ်းမာကြီးမှလည်းတခြားကျမ်းမာများလိုပြေးနိုင်လွှားနိုင်မရှိသဖြင့်ဘယ်ကျက်ဖတ်လာလာကိစ္စပြီးစည်းလွယ်အောင်ဝတ်ပြီးလဲရသည်သာဖြစ်သောကြောင့်ကြာတော့သူကြောကုန်းမှာအမွေမရှိတော့ပေသားသမီးကလေးမှလည်းကျက်ဖတ်လာရင်ပြေး၍ကျက်ဖတ်သွားမှမိခင်ထံပြန်လာရ၏ကြည်စံလူနှင့်တူသောတစ်ခုရှိသေး၏ကျက်ဖတ်တို့မြည်သည်မိမိနှင့်ယဉ်ပါသောကျက်မကိုသွားလျာခေါ်သွား၍အစားအသောက်ရှာဖွေကြွေးကြကုန်သည်မဟုတ်တုံလောဤဒုက္ခိတကျက်မကြီးကိုမူကခေါ်ရာမလိုက်နိုင်မလိုက်၍လည်းဖြစ်မည်သူတို့ဆန္ဒပြေးသွားသောအခါဗာမျှယူရခေါငင်မနေကြတော့ပဲတခြားကျက်မများရှိရသောသာပြေးကြလေတော့သည်သူတို့ဆန္ဒရှိသောအခါအချိန်မီ၍လာ၏ယင်းသို့ဖြင့်ကျက်မကြီးမှမိမိကဘလိုပဲစိတ်မပါမပါဓမ္မတာအတိုင်းနောက်တစ်ခါဥရသောအပိုင်းသို့ရောက်ပြန်လေ၏ဥချိန်ကုန်သောအခါဝိယပြန်လေ၏ဤခါ၌သူသမီးကလေးသည်အံ့ဩစရာတနာစရာချစ်စရာကောင်းလာပါပြီမိခင်နှင့်မခွဲဘဲမိခင်ဝတ်ကျင်းမှရှိသောအခါဝတ်ကျင်းနှခမ်းပေါ်မှထိုင်နေသည်သို့မဟုတ်မိခင်နှင့်အတူရုံးဝတ်နေသည်ဝတ်ကျင်းတို့၏ဓမ္မတာတနေ့တခါမိခင်အစာအစာထွက်မှသာသူပါလိုက်ပြီးမိခင်ကိုရှာဖွေရက်ဆ၍ချွေးမွေ့၏သို့ဖြင့်ကျမကြီးမှနောက်တစ်ချိန်သားသမီးတွေပေါက်ဖွားပြန်လေ၏ဤဒီတိုင်အောင်လဲသမီးကြီးကလေးသည်သူ့မိခင်ကိုမခွဲမောင်ကလေးညီမကလေးများကိုသူပင်ရှေ့ဆောင်ရှေ့ရွက်ပြု၍မိခင်နှင့်အတူအစာရှာဖွေ၍ရက်ဆွ၍ကျွေးမွေ့၏တို့ကြောင့်သူတို့မိသားစုကျွန်တော်အိမ်အောင်ရောက်လာပြီဆိုလျင်တနာဖို့လဲကောင်း၏အံ့ဩဖို့လဲကောင်း၏ပေါက်ဆကြက်ကလေးတွေက၄၅ကောင်း၄၅လသမီးကလေးတကောင်းတခါတရံ၌ကျက်မကြီးသည်ကြက်သရဲများအန္တရာယ်ကြောက်ရွံ့၍အိမ်ရောက်အယိုကျပုံအောင်နေစဉ်၎င်းခြေတပေါင်ကျိုးနှင့်ကလေးများမှီအောင်မလိုက်နိုင်၍ကြံရစ်ခဲ့စဉ်၎င်းဤကျက်မကလေးနှင့်ကျက်ပေါက်ဆကလေးများသာမြင်ရသောအခါရည်ပွေကောင်းလာသည်ကျွန်တော်စီလာလေလေသူအချို့အားဟေးကျမငယ်ကလေးရဲ့ကြက်ကလေးတွေပေါက်နေတာကြည့်မလားဆိုပြီးကျွန်တော်ကပြလေရှိ၏သူတို့မသိသေးတော့အံ့ဩကြရသည်ကျမကလေးက၄၅လသမီးဆိုတော့၄၅ဆယ်လာသားလောက်ငယ်မွေးကလေးတွေချက်ကြီးမွေးကလေးတွေပေါက်ဆလူဆိုရင်၁၁နှစ်၁၂နှစ်သမီးနဲ့တူဝီသည်သူသည်ကြက်ကလေးများကိုမိခင်တဖွဲထိမ့်သိမ့်ရှာဖွေကျွေးမွေးလျက်ရှိပေသည်ကျမကြီးစိတ်တွင်လူသာဆိုရင်အော်ငါမဒီသမီးကလေးတယောက်ကြောထောက်နောက်ခံရှိနေသေးလို့တော်သေးထားသဘောဟုအောက်မိပြီသို့သောကျွန်တော်ဆက်၍တွေး၍ကျမတို့မြည်သည်6လ9လတို့အမွေးဆုံ၍အရွယ်ရောက်၏ထို့ကြောင့်ဤကျမကလေးသည်နောက်တစ်လ2လကြာသောအခါမရန်အပြိုဖြစ်တော်မူဤဒီခါ၌မိခင်အိုကြီးနှင့်မောင်ငယ်ညီမငယ်များကိုပြည့်၍ကျက်ဖနှောင်လိုက်သွားပေတော်မူဤခါကျမတို့ဓမ္မတာသားခွဲခြင်းလဲတိုင်မီဖြစ်ရကမိခင်ကယခင်တသားတော်ကအတိုင်းထိုးစိတ်ခြင်းမပြုတော့လဲကြက်ကလေးများကယခုအတော့အုပ်စုကောင်းသည်ဖြင့်မိခင်ကိုစွန့်ခွာသွားကြမည်လောသို့မဟုတ်ဟိုသမီးလိုပဲမိခင်နောက်တသားပေါက်သည့်တိုင်အောင်မခွဲမခွာနေကြမည်လောသို့လောသို့လောနေကျွန်တော်တွေ့တော့နေစမှာပဲသူတို့ရှိသော9မိုင်ရွာရင်ရှည်ရွာမှ6မိုင်စွတ်ကျဲဆက်လမ်းသို့ပြောင်းရွှေ့ခြင်းဖြင့်သူတို့ကိုမျက်ခြေပြက်ခဲ့တော်သည်ဤမြတလများအကြာကျွန်တော်ထိုရွာသို့ကိစ္စတစ်ခုနှင့်ရောက်သွားစဉ်ဤကျက်မမိသားစုကိုမမြင်ရ၍သူတို့သခင်အားမေးကြည့်သောအခါနားလိုက်ကြတာဒီတစ်ခါပြုတ်ပြုတ်ပြုံးပါရောဆိုပါတော့ကျန်နာယောဂါကနှွေမိုးဆောင်ဟူ၍မနာအချိန်မီ၍လာတဲ့သည်ကျွန်တော်သည်သူတို့မိသားစုကိုခိတ္တမြတ်တသသမြင်ယောင်မိနော်ဟဲဘဝမသိခြင်းအငြင်းငြင်းငြင်းပါပဲလေဟုစိတ်ထဲမှမှတ်ချက်ချမိတော်၏ကျိုးလေသည်ကောင်းလေသည်ဆင်းရဲလေသည်ချမ်းသာလေသည်အေးရောပြီးရောရင်ခိုင်ပါပင်ကျက်မတကောင်းသည်သူတို့အိမ်အောက်မှလာကြော်၍ထွက်လာသည်ကိုမြင်ရသည်ဖြင့်တိတိချာချာကြည့်လိုက်မိသည်လာလာဒုက္ခိတခြေတပေါင်ညိုးမကြီးပါလားဟင်ဒီကျက်မကြီးတော့မသေးသေးဘူးလားသူကနာပြီးသားလေမသေးဘူးကျက်နာယောဂသည်ကဘာနာဖြစ်လျာလူများတစ်ခါကြောက်ပေါက်သို့မဟုတ်ဝတ်သက်ပေါက်ပြီးထပ်မပေါက်တကဲ့သို့နောက်ထပ်ဒီကျက်နာမျိုးကြားရောက်ခဲရင်ဤနို့သူသမီးမတမ်းမလေးရောကျက်ငယ်ကလေးနဲ့ရှေ့စဉ်နောက်စဉ်တည်သွားတာပဲဟင်းဒီဒုက္ခိတမကြီးတော့ထော်ညိုးထော်ညိုးနေတကုတ်ကဝတ်တံပေးကအစာရှာနေသည်ကိုကြည်နှုတ်မှရေရွတ်လိုက်မိသည်နော်
ကျက်ဖာများခြေတော်တင်လုံးရ၍ပြောင်းတလင်းခါနေသောသူ့ကြောပြင်ကိုတတိပြုတ်လိုက်မိသည်တဆူရှိကခံရမယ်ဝွကြွေးကမကုန်သေးပါတကားသူသည်တခုသောဘဝကဘယ်ကဲ့သို့မကောင်းမှုများကျွလွန်ခဲ့ပါလေသည်နီကျွန်တော်သည်ယခုသူ့ခံစားချက်များနှင့်နှိုင်းရှင်၍တွေးမိကကြတိမွေညင်ထမိတော်၏ခံလျုံတော့တင့်ဝွကြွေးဟုတ်ကဲ့ပြီးပါပြီခင်ဗျာ